ရှင်အန်ရဲ့တဘာဝဘေးအန်ရဲ့ကြောင့်ထိခိုက်သူတွေကိုဘယ်လိုကယ်တင်မလဲဆိုတဲ့သရုပ်ဖော်ပြသမှုတွေကိုဒီကနေ့အပြည်ပြည်ဆိုင်ရာတဘာဝဘေးကျော်ပါးရေးနှင့်အကျိုးအသိပညာပေးလှုပ်ရှားမှုခန်းနာမှာပုံစံမျိုးမျိုးနဲ့ပြသခဲ့ပါတယ်အော်တိုမာလာ73ရက်နေ့မှာကြာရောက်မယ်အပြည်ပြည်ဆိုင်ရာသဘာဝဘေးရောပါးရေးနေ့ကိုဂုဏ်ပြုတဲ့အနေနဲ့ရန်ကုန်တိုင်းဒေသကြီးက Home Safe Home ဆိုတဲ့စောင့်ဖုံးနဲ့အညီမိသားစုတွင်ပတ်ဝန်းကျင်တွေမှာအကြောင်းမျိုးမျိုးနဲ့ထိခိုက်ဒဏ်ရာရရှိတဲ့သူတွေကိုအချိန်မီ၍နေရာမီ၍အသက်ကယ်တင်နိုင်မှုဤပညာတွေဖြန့်ဝေပေးတဲ့တရုတ်ဖော်မှုတွေကိုဒီကနေ့လှုပ်ဆောင်ခဲ့တာဖြစ်ပါတယ်ကျေးဇူးရှင်ပညာတွေကိုပြည်သူအသီးသီးကသိရှိနေဖို့လိုအပ်တဲ့အတွက်အခုလိုမြေပြင်ကယ်ဆယ်မှုနည်းစနစ်တွေကိုဖြန့်ဝေပေးတာလို့မြန်မာနိုင်ငံလူမှုကယ်ဆယ်ရေးအဖွဲ့ချုပ်ဥက္ကဋ္ဌဦးလထွန်းကအခုလိုဆိုပါတယ်ကျွန်တော်ကယ်ဆယ်တဲ့နေမှာလည်းဒီလိုနည်းစနစ်ပန်းစားတွေမရှိလို့လဲကျွန်တော်တို့ပြည်သူတွေအများကြီးပြည်ဆုံးသွားတာပေါ့နော်အမှုပေါင်းတော့မနေဘူးပေါ့ကျွန်တော်ကတနိုင်ငံလုံးအတွက်ဆိုတာအမှုပေါင်းတနိုင်ငံဆိုရင်အမှုပေါင်းတွေအများကြီးတက်တာပေါ့နော်အဲအခုဆိုရင်တော့ကျွန်တော်တို့ဒီဟိုအချိန်နဲ့တပြေးညီဆောင်ရွက်လာပြီးတော့ပညာပေးရှင်နေလေအများကြီးပဲကြောဒီရင်တိုင်းမှုတွေအများကြီးတော့ရုတ်နေလာတာပေါ့နော်တကယ်ရင်တိုင်းမှုဖြစ်မဲ့ဆိုရင်လေဒီလူတွေကိုကျွန်တော်အချိန်နဲ့တပြေးညီကယ်ဆယ်နိုင်မှုတွေနေရာတိုင်းနေရာတိုင်းမှာမြန်မာနိုင်ငံလူဦးရေအခွက်တွေကထားတာပြီးဖြစ်ပါရန်ကုန်တိုင်းဒေသကြီးမှာအပြည်ပြည်ဆိုင်ရာသဘာဝဘေးရောပါးရေးနှင့်အထိမ့်မှအခမ်းအနားတွေကိုပြီးခဲ့တဲ့2013ခုနှစ်ကကတည်းကစတင်ကျင်းပခဲ့တာဖြစ်ပြီးအခုနှစ်ပါဆိုရင်5ချိန်မြောက်ကျင်းပတာဖြစ်တယ်လို့သိရပါတယ်